တကယ်ရွေ့တာအကယ်ရွေ့တာဒီရွေ့တင်းတင်းတို့ရွေ့ချမချမတို့ရွေ့တစ်စကြောငါနဲ့ပတ်လေမစုမစမ်းတဲ့ရွေ့ယူနန်နရွေ့အားတဲ့ပြူပြန်းဆူလာပြူမတန်းဆူလာစမ်းစမ်းပြားပြားခေါ်ရရန်နေခုကဲကယ်ရမီနဲ့အမေတို့ခက်ကအကယ်ရမီဖာကွာလဲဆိုတော့အခုကကအကယ်ရမီရလွယ်ပါလေအမေတို့ခက်ကအကယ်ရမီစုတစုရဖို့အမတန်ကြိုးစားရတာအမတန်ရုန်းကန်တာအဲ့တော့မှအကယ်ရမီရချင်မှရတာအမေတော့လေဂတိပါပဏ္ဏတိချွေလီဆောင်တော့အကယ်ရမီမျောပါတယ်အဲ့တော့အတက်ကြီးမတုံးသိပ်ပဲရှိသေးတာအကယ်ရမီမျောပါတယ်အဲ့လောက်မျောပြီမဲ့လေရချင်မှရတာတတိုင်းတပြေလုံးကဒီနှစ်မျက်မှောင်အကယ်ရမီကိုရမယ်ဟိုးမန္တလေးကတက်သူကျောင်းသူတွေကဘယ်လိုပြောလဲဆိုတော့ကြည့်တာတဲ့စကားကြည့်နေတာတဲ့ယောဂတယ်လေး history ဒီယာယောဂတယ်ဟိုအစယောဂတယ်လေးတို့ပဲမြင်းနေတယ်တဲ့ယုံပြင်းထွက်လိုက်တော့မှအော်ဒါမျက်မှောင်တရုပ်ဆောင်နေပါလားဆိုတော့အဲအဲ့ဒီလိုစာရီရေးတယ်အမေစီကိုမျက်မှောင်တရုပ်ဆောင်တော့မေ့တော့နေတယ်တဲ့အဲ့ဒီလောက်ကောင်းပါတယ်တဲ့ဒီနေ့အကယ်ဒမီတော်မျက်မှောင်ပဲမမျက်မှောင်ပဲရရမယ်ဟိုပါလေသတင်းစာဆရာကြီးဖိုးတောက်ကြဟုတ်ကဲ့သတင်းစာဆရာကြီးဥက္ကမောင်လေးကဖိုးတထောင်သတင်းစာမမညာအမေအချောင်းရေးလိုက်တာဆိုတာတဲ့အကယ်ဒမီဒီနေ့မျက်မှောင်ရရမယ်ဆိုတာဒါပေမဲ့သူတို့မပေးတော့လေအမေမရဘူးပေါ့သမီးရဲ့ငယ်ဆုံးကဘာလို့ဖြစ်ခဲ့လဲဒင်းကစပြောရမယ်ဆရာကြိုက်တယ်နေဟာစကြလို့စနိုင်စစဒူဝိုင်းစဝေဖာချင်းပေါ်ဆရာဒီပုံမှာဟိုလေးမပါတယောက်သေးတယောက်သေးဘဝကြီးမရဟာမကြည့်ချင်ဘူးကြည့်ချင်ဘူးကြည့်ချင်ဘူးမလေးရန်ခက်ခဲတဲ့ကားတရားကျော်ကြီးမတယောက်ပဲရွေးတယ်နှစ်ယောက်ရွေးတယ်လို့ထုံးတာမရှိဘူးချင်းသိတဲ့ကုတကူတဲ့မှာချင်းသိတဲ့ကောင်မအောင်အောင်ဘုံတော့လည်းဆက်ဖို့တွေပါမှမပေးပဲမပေးဘူးအဲ့ဟုတ်တယ်အဲ့ဒီတော့အဲ့ဒီကာကြီးကလေးစုရတယ်အဲ့လိုလေးစုရတဲ့ကားအမတန်ရှားတယ်ဟုတ်ကဲ့အမေဒီနေ့အကယ်ရမီရလွယ်ပါတယ်ကားလည်းနေပါတယ်အခုပြီးခဲ့တဲ့ကားမှာ80ကျော်တက်တဲ့ကားဗီဒီယိုတစ်ဖြည်းဖြည်းပျောက်ပါဟုတ်တယ်ဟုတ်တယ်ဖြည်းဖြည်းပျောက်တယ်ဟို3600 900ပါလက်ထဲကင်မထိုင်ရင်ကားတကားမှမဖြစ်ပဲဟိုတုန်းကခက်ကအမေတို့ခက်ကလေတက်3000လောက်လက်ထဲမှကင်နိုင်ရင်ကားတကားဖြစ်တယ်အမေမမင်းသမီးက15000အဝယ်စားဖို့ထည့်ပြီးမှ16000ပဲရခဲ့ဘူးတာအဲ့ဒါဒီကမှာမင်းသမီးတွေတယောက်တယောက်ကို3000 3000ဝယ်ဝယ်ရတာနဲ့လည်းမကာမီဘူးဟိုတုန်းကလေဘာဘာလေးဝယ်ဝယ်ရတယ်အခုအပြိုင်ဆိုင်ကြတာသူကဒီနဘာအဲ့ညီလေးပါပါတယ်တစိတ်တစိတ်အဲ့အဲ့တစိတ်ကစီကြီးတာတဲ့အဲ့ဒါလေးဝက်ဝက်ပြီးအပြန်ငါဘရန်လေးဝက်ပြီးတော့ကားရိုက်နိုင်နေတယ်ဘာလို့အပြန်ဆိုင်ဟိုလုံးအဲ့ဒီလိုမရှိဘူးဘာပဲဝက်ရိုက်ဝက်ရိုက်ဟိုပိတ်ကားထဲမှာလှနေဖို့ပဲရည်ကြီးတယ်အဲ့ဒါဟိုလုံးကဒီလိုလှဖန်နေရှင်နေပါလေလည်းမရှိပါဘူးကိုကကိုပဲမိတ်ကလေးရတယ်ကိုကကိုပဲသပင်းထုံရတယ်နေရီပါလေးသွားမယ်ဆိုရင်ဆိုင်မှာသွားပြီးသပင်းတူတွေထုံထုံထုံပြီးတော့တစ်တာနဲ့တလုံးယူသွားရတယ်အဲဟိုရောက်တော့ကောက်တက်ယုံပေါ့အဲအဲ့ဒီလိုအမေတို့ခက်ကဒီခက်မှာတော့အဲ့အလှဖန်နေရှင်တွေအာကြီးပဆိုင်ရတယ်နော်ဟုတ်တယ်အလှဖန်နေရှင်တွေမင်းသမီးတွေရတယ်နောက်ကနေခေါ်တာဟောရတာနဲ့ကုန်တာနဲ့လည်းမကမီဟောအဲ့ဒါဒီလိုမဟုတ်ပါဘူးမဟုတ်ဘူးအမေတို့တော့ကိုယ့်ကိုယ်မိတ်ကလိမ့်နာပြီအဲကိုယ့်ကိုယ်ရုပ်ဟိုနေသပင်ပြီးအလှဘာနေရှင်လည်းမရှိပါဘူး
ကိုချန်နီမိကဆန်နီအဲသူစီသွားရင်သူကသပင်းနေပါလေထုံးပေးတယ်သူသူ့အိမ်ခေါ်ပြီးထုံးခိုင်းတယ်အဲကိုချန်နီကလည်းလှုပ်ပေးတယ်နောက်ယူဝတီခင်ဆန်းကြီးအဲခင်ဆန်းကြီးဆိုတာဟိုဟိုရင်းလေးတုတ်တုတ်တုတ်အမေလေးခင်ဆန်းကြီးအဲအခုတော့တီလာရှင်ဝင်နေပြီနဲ့တူတယ်အဲ့ခင်ဆန်းကြီးရတယ်နောက်ကအတ္တထဆိုတော့မိမချောတော့လိုက်ပြင်ပေးပါတယ်ပတ်ဆက်မယူအောင်မြစ်တာနဲ့ပြင်ပေးတာရတယ်ဘာမှမရဘူးဂုံနဲ့ဂုံတာဘာမှမရှိဒီဘက်ကအရန်ရတယ်အရန်ဂုံတယ်ဘာထူးလဲသမီးရဲ့ကောင်းပါလေကိုကြီးပဲမစားဘူးသူများတွေကလည်းဖွေးစားရတော့ဟုတ်ကဲ့ပါဟိုတော့မရှိပဲအမေတို့လည်းရှိနေခေါ်ပါပေါ့နေလေအရာတက်ယူတော့အဲ့ဓာတ်ပုံရောဘာရောပျောက်ကုန်ပြီရှိတယ်နေလေးမှပြရအဲ့ဒါဟိုဟာဟိုတည်းဘာလဲဟိုရုပ်ရှင်ကြတိုက်လीဟုတ်ကဲ့အဲ့ဒီမှာဒီဓာတ်ပုံလေးရှိတယ်ပြောတယ်ဩဟုတ်ကဲ့ရှိတယ်ပြောတာပဲမေတော့မရောက်ဘူးအောင်အမေအားလည်းဗောက်မီထိုးလေးနဲ့အောက်ကခုံဖက်နဲ့လေငရွယ်သူသောဘာလို့လုပ်ကြည့်လို့တင့်နေတာပေါ့ဟိုတော့ကအခုခင်များလေးဩတခါတည်းကယ်တင်မီဘွဲတစ်ခုကိုတက်ဖို့လေကုန်လိုက်တဲ့ပတ်စံလေးဆိုအယံအပြိုင်ဆိုင်ကုန်တာဒီအရရမအခုဒီနေ့ကိုလေဗမာဆန်ဆန်နဲ့ဝေးရမယ်ဆိုပြီးပြောတာပြောလို့ဗမာဆန်ဆန်တောင်းမှကလေးသူတို့သမီးတို့ဟိုဗာလေအရှိကြီးတွေအရှိကြီးတွေအဲ့ဒါကြီးလုတ်သေးတယ်ဒါကဘာလုပ်မလဲကုန်းတော့တော့ကြာကြာဟိုဟိုလူဒီလူကဆင်းတဲ့ဥသာတွေဝေ့ပြီးတော့အကယ်ဒမီဘက်တက်ပြောက်သွားတာပြောက်သွားတော့လေကျော်ရတာပေါ့သူများပြက်စီဖက်ကောင်းမလဲဟလာဒီလက်ဝတ်ရတနာဘယ်ဆိုင်ရထမင်းအင်းကြီးကဘယ်ဆိုင်ရသမောသာပေးရဲ့ဘာညာနဲ့အမေတော့သူများမျက်စိတွေဝှေ့ပြီးတော့တက်ရမှာကြောက်ပါလေခုလိုပြောက်သွားတော့ရောရတာဗောမေတို့ခက်တော့ဒီဟာတွေမရှိဘူးကိုရှိတာကိုဝှေ့ပြီးတက်တာအမေအသက်30မှာ32မိနစ်မှာနားပလိုက်တယ်ရုပ်ရှင်မရိုက်တော့ဘူးအဲအဲ့တော့မြို့ထဲမှာလေဝါသနာမတာနဲ့ရှင်ကြော်ဟိုင်းနဲ့နောက်တထဆိုတော့မိမချောကိုထုံးဝင်နဲ့ရိုက်ပြောအဲတင်းနေလုံးပဲအမေမှာကားကြီး6ကားလက်ခံထားတာအဲ့ဒါရိုက်တော့သူပြန်ပြီးတော့ပြောလိုက်တော့အဲ့ဒါအဲ့ဒီတည်းကအမေက32နှစ်ဆိုတာခရီးပါဖနစီနဲ့အရက်နဲ့မဲ့တက်နေတဲ့အချိန်ပရိတ်တကလေးနှမျောလုံးလုံးသိတာအတက်32နှစ်ဘာရှိသေးလို့ခက်ငငယ်လေးရှိသေးတာအဲ့ဒါကိုပရိသတ်ကတော့ဆက်ရိုက်ချင်တာပေါ့နော်ဆက်ရိုက်စေချင်တာပေါ့ဒီနေ့အတွက်ခေါ်တယ်ဒါနဲ့ကိုအကိုဦးအောင်မင်းကြီးကိုပြောခဲ့တယ်အကိုကြီးကျမတော့မလုံနိုင်ဘူးတရားဦးသမီးရဲ့မေတော့တဲ့ရောက်မလို့အကယ်ဒမီရွေးတဲ့ဖွဲ့တယ်လည်းမပါချင်ပါဘူးရတဲ့လူကဝိနေတာပြီးမရတဲ့လူကဝိနေနေနေဟိုအငယ်မတင်းနဲ့မြင့်မြင့်ညီမနှစ်ယောက်လေးအဲ့ဒါထမိန်အမထမိန်ကမကတန်းနဲ့ဘွယ်ဖွင့်ပြီးတော့ဟိုဝင်အိတ်တော့ကောလိပ်ကျင်းနေဝင်ကသူမိမပဲထစ်ပြီးမှားပါတာနောက်ဆုံးကြတော့ကိုတက်နောင်နဲ့ဖြစ်တော်ဘာလို့လို့တဲ့ထဲကဘိုက်ကချိနေပြီလေထဲပေးလိုက်တာအဲ့ဒီဇကာမရှိတော့ပြက်သွားပြီဥတာတို့ဒီအိမ်အနေပြီးတော့ဗာလေဝင်းတာမယာကိုပြောင်းတော့ခြံထဲကနေပြောင်းတော့အဲ့ဒီကဘာဝရမိုးရီတွေကြာပါကြာပြီးတော့သူကပြက်ချင်းကနာမည်ကြီးသွားသေးရနော်နာမည်ကြီးတော့ဘယ်မှမမိသေးလားမမိတော့ဘောဒီရွယ်တင်တင်တို့ရွယ်ကျမကျမတို့ရွယ်တစ်စဲကျော်ငါးနှစ်ပတ်လေမစုမစမ်းတဲ့ရွယ်ယူနန်နန်ရွယ်အားတဲ့ပြူရန်ဆိုလားပြူမရန်ဆိုလားစမ်းစမ်းပြားပြားခေါ်ရရန်နေမတော်မမိပါရဲအတန်နေမကောင်းတော့ဘူးပေါ့နော်အဲ့ဒါအဲ့ဟိုတည်းအဲ့တချင်အရန်ရေပန်းစားတယ်အဲ့ဒါကိုအောင်ကို
ချိုတဲ့ဇက်ကောင်ကဟွာအတန်သွင်းနေစကလုံးကဥတာတို့စကလုံးအဲ့ဒါအဲ့ဒီတချင်းဒီပဲတနည်းလို့ပဲတချင်းမန္တလေးမှာလေလာလာပြီးကူးလိုက်ကြတာဆိုတာဒီတချင်းကိုကြိုက်ကြလို့တော့မေတို့တို့မှရွှေပါလားမပါလားတော့မသိပါဘူးဒီတိုင်းမှာပဲဒါပါမဲ့ဒီကျဲလေးတွေတော့ဖောင်းကြွမဟုတ်ဘူးဖောင်းကြွဟိုကွင်းလေးတွေခတ်တာလည်းမဟုတ်ဘူးဖောင်းကြွတိတ်လေးတာပဲအဲ့ဒါငွေငွေနဲ့လုတ်တာရွှေတော့ပါလားမပါလားမပြောတတ်ဘူးရှိလားရှိလားအဟိုသမီးစီမှာဟုတ်ဟာလေတန်ကုန်ဘူးဘုရားနေဒီသာနီမောင်းတဲ့အထက်တန်ကုန်ဘူးရှိသေးတယ်သူတို့အိမ်မှာထားတယ်သူတို့နဲ့နေတာဘူးအခုတားနဲ့နေတာဘလောက်မှမကြသေးဘူးချွေးမလေးကလည်းတော်ပါတယ်လှုပ်ပေးပါတယ်ရောက်ခမယူဟိုတူတူနေရတာ哦လှုပ်ပေးပါတယ်အဖေကလည်းဘလုတ်ကြီးများလုံးလုံးတိတ်မခိုင်ဘူးသူတောင်းတောင်းပါတောင်းဝခိုင်နေတာလက်ကကြကျိုးနေကျိုးနေတော့မလှုပ်ပေးနိုင်တော့သူပဲလှုပ်ပေးနေရတာပဲဒါသာဂျီဘူးတပူဆိုရင်တထောင်ကျော်တယ်အစတုန်းကဘာပေးရလို့ဟုတ်ကဲ့80ရှိစေတယ်အဲ့လောက်ပဲပြရတယ်အခုတထောင်ကျော်ပြရတယ်မဆိုးပါဘူးအဲ့ဒါလေးတော့ဆေးတော့ဆေးတောက်တာတော့မကြောက်ဘူးအမေကမိုးလင်းတာနဲ့တောက်တာပဲရေတစ်ခွက်နဲ့အဲ့ဒါနဲ့တောက်ပိုက်တာပလင်းလေးနဲ့ရေထည့်တယ်ဒါညအဲ့ဆေးတောက်ရရတယ်အဲ့ကြောင့်မို့ညတော့ကတော့အဲ့ဒါလည်းနောက်ကြတယ်အဲ့ဆေးရလေးတောက်ထားတော့မနှိုးအဲ့ဒါလက်ချက်ထိုးလောက်မှလာချွေမအဲ့ရနိုးတော့အမေတဲ့ဒီနေ့အင်တာဗျူးလာလိမ့်မယ်တဲ့လာလို့ရှိရင်အစင်းနဲ့လောက်ထားတဲ့ဩအမေဟိုနေ72နိုင်ခွဲမှအဲ့ရနိုးတဲ့အဲ့တော့မှမျက်နှာသိပါညာနဲ့ရကောင်းလေးဖြီးအဲပေါင်းသားလေးပါလေးရိုက်ပြောအလားလေးပါလေးပြင်ထားတော့မျက်မောဆိုတာဘဒူဆိုတာမတိလို့တိအောင်ပြမယ်လည်းရှိပါတယ်အဲ့တော့အဘွားလေးကိုဝင်းနေအားငယ်ပြီးနေတဲ့အချိန်အခုလိုကော့မက်တွေပေးလိုက်တော့ဟာကိုပေးတဲ့အများကြီးရှိပါသေးတာဆိုတာအဲ့တော့နည်းနည်းလေးအားရပါပြီးပြေးလာတာပေါ့နော်အားရပြေးပြီးတော့ရုပ်ရှင်ပြန်ရိုက်ခြင်းနဲ့စိတ်တွေပေါ်လာတာပေါ့ဒါပေမဲ့ကိုတချမ်းကြမ်းမရေးမကောင်းတော့မရိုက်တော့